အမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ရဲ့ Smithsonian အမျိုးသားတိရစ္ဆာန်ဥယျာဉ်ထဲမှာ23နှစ်ကြာနေထိုင်ခဲ့ကြတဲ့ပန်ဒါဝဲဝင်3000ကိုသူတို့ရဲ့ဇာတိမြေတရုတ်နိုင်ငံပြန်ပို့ကန်ပြီးလေးမြန်ပေါ်မတက်ခင်မှာမနှက်စာကြွေးကြပါတယ်သူတို့ကိုအထူးလောင်ရင်ထဲမှာထဲသွင်းပြီးတဲ့နောက်တိရစ္ဆာန်ယုံညွန့်ကြားရေးမှု Brandy Smith ကနှုတ်ဆက်စကားပြောကြားလိုက်ပါတယ်So please know that the future is good. အားလုံးရဲ့အနာဂတ်ကလှပတောက်ပနေကြတယ်ဆိုတာအားလုံးသိထားကြပါ။ကျမတို့ရဲ့အစီအစဉ်တွေအတွက်ခိုင်မာတဲ့ရည်ရွယ်ဆောင်ရွက်ချက်တွေရှိကြပါတယ်။ဒီနေ့ Washington DC ကိုပန်ဒါဝုံဝုံနေနေပြန်လာကြတဲ့အခါကျရင်အားလုံးနဲ့တူပြပြရွှင်ရွှင်အောင်ပွဲကျင်းပနိုင်မယ်လို့မျှော်လင့်ပါတယ်။အမေရိကန်နိုင်ငံဆိုင်ရာတရုတ်တန်ယုံကအစစ်မြေအရာရှိရှူရွှေဝင်းကလည်းအခုလိုမှတ်ချက်စကားပြောကြပါတယ်။ Giant pandas belong to China.China pandas also belong to the world. Panda ဝဝင်တွေကိုကျမတို့တရုတ်နိုင်ငံကပိုင်ဆိုင်တယ်လို့သူတို့ကိုဒီကမ္ဘာလုံးကလည်းပိုင်ဆိုင်ပါတယ်။မျိုးတုံးမဲ့အန်ဒီယရှိနေကြတဲ့မျိုးစိတ်နဲ့ဇီဝမျိုးစုံမျိုးခွဲတွေကိုကာကွယ်ရေးသုတေသနလှုပ်ဆောင်ရေးထိမ့်သိမ်းဆောက်ရှောက်ရေးတွေလှုပ်ဆောင်ဖို့အတွက်အမေရိကန်အပါအဝင်မိဖက်တွေအားလုံးနဲ့ပူးပေါင်းပြီးကျမတို့တရုတ်နိုင်ငံအနေနဲ့ဆက်လက်လှုပ်ဆောင်သွားမှာပါ1992ခုနှစ်ကအမေရိကန်သမ္မတနစ်ဆင်နဲ့ဇနီးတို့တရုတ်နိုင်ငံကိုသမိုင်းဝင်တန်ကင်းတမန်ကင်းပြန်လည်စတင်တဲ့အနေနဲ့တွားရောက်ခဲ့ပြီးတဲ့နောက်ရှင်ရှင်းနဲ့လင်းလင်းလို့အမည်ပေးထားတဲ့ရှားပါပန်ဒါဝဲဝင်နှစ်ကောင်ကိုချစ်ကြည်လက်ဆောင်ပြစ်ပေးအပ်ခဲ့ပါတယ်။ဒါနဲ့ပတ်သက်ပြီးဂျော့ချ်တောင်းယူနီဗာစီတီကတရုတ်အမေရိကန်ဆက်ဆံရေးအထူးပြုလေ့လာနေသူတွဲဖက်ပါမောက်ကဒန်နစ်ဝယ်ဒါကအခုလိုသုံးသပ်ပါတယ်။ It created.very much a impression of china that panda wa won ni go tan kin taman ngai nangai ye ni ne tong cha la ha tibe ne shin chan data ga pi tu re paw phi nei hmu re chaung goun thai kha mae ni de lou yak ku pyaung le twa aw phan di yu lite da phit par de di lo ne 1984 khu ni yauk shi de kha ma do ai panda wa win dui ha myo tong nai de a chi ni ma shi ni de lo chin nya lite de kha maတရုတ်နိုင်ငံအနေနဲ့အရင်ကလက်ဆောင်ပေးထားတဲ့ဝက်ဝင်တွေကိုငှားယမ်းမွေးမြူဖို့ပေးတာဆိုပြီးပြောင်းလဲလိုက်ပါတယ်။အဲ့ဒီအတွက်ဆနစ်ငှားယမ်းမွေးမြူပြသထားရင်ဒေါ်လာ10သန်းအထိပေးဖို့သဘောတူညီကြပါတယ်။တရုတ်အမေရိကန်သုတေသနနဲ့မွေးမြူရေးဆိုင်ရာသဘောတူညီချက်အရ2000ခုနှစ်ဒီဇင်ဘာလမှာတရုတ်နိုင်ငံကပန်ဒါဇုံတွဲဖြစ်ကြတဲ့မေရှောင်းနဲ့ရန်ရန်တို့ကိုအငှားမွေးမြူတဲ့အနေနဲ့ Washington DC Smithsonian အမျိုးသားတိရစ္ဆာန်ဥယျာဉ်မှာစတင်ပြီးထားလိုက်ပါတယ်။အရင်ကလည်း Atlanta တိရစ္ဆာန်ဥယျာဉ်ထဲမှာပန်ဒါဝဲဝင်ဇုံတွဲရှိခဲ့ပေမဲ့အငှားတက်တန်းပြေလို့တရုတ်နိုင်ငံကိုပြန်ပြီးပို့လိုက်ရပါတယ်။ဒီလိုဖြစ်ရတာဟာအမေရိကန်နဲ့တရုတ်အကြားစီးပွားရေးနိုင်ငံရေးနဲ့လုံခြုံရေးဆိုင်ရာတင်မာမှုတွေကြောင့်အဲ့ဒီပန်ဒါတွေကိုဆက်လက်ထားရှိရေးတက်တန်းတိုးမပေးဘဲတရုတ်ကပြန်ယူသွားတာဆိုပြီးထင်ကျေးပေးမှုတွေလည်းပြန့်နှံ့နေပါတယ်။ဒါနဲ့ပတ်သက်ပြီးတရုတ်အစိုးရကို VOA ကအချိန်ချင်းမေးမြန်းခဲ့ပေမဲ့ပြန်လည်ဖြေကြားတာမရှိခဲ့ပါဘူး။ဘလို့ပဲဖြစ်ဖြစ် Washington DC တိရစ္ဆာန်ဥယျာဉ်ထဲကပန်ဒါဝဲဝင်တွေကိုချစ်ခင်ကြတဲ့သူတွေကတော့လွမ်းကျန်နေခဲ့ပါတယ်။အဲ့ဒီအထက်မှာ Jane Christine Saintley တူဦးပါဝင်ဖြစ်ပါတယ်။ When I heard that panda ဝဲဝင်တွေပြန်သွားကြပြီကြတော့ကျမတကယ်ကိုယဉ်ကွဲရပါတယ်။အခုဆိုရင်အမေရိကန်ပြည်ထောင်စုမှာ panda ဝဲဝင်တွေရှိတာဆိုလို့ Atlanta မြို့ကတိရစ္ဆာန်ဥယျာဉ်တစ်ခုပဲကြံမာတော့တယ်။အဲ့ဒီမှာအခုရှိတဲ့ပန်ဒါနှကောင်ကလည်းငှားထားတဲ့တက်တန်းက၈နှစ်2024မှာကုန်ဆုံးပြီးတရုတ်နိုင်ငံကိုပြန်ပို့ရမှာဖြစ်ပေမဲ့အစားတော့အနေနဲ့တရုတ်နိုင်ငံကနေနောက်ထပ်နှကောင်ကိုတော့ထပ်မံငှားရမ်းမွေးမြူကြမှာဖြစ်ပါတယ်ခင်ဗျာ